Okay, brother, my dear, because lo shin oh, ngan ai ne khun am ni shi ba bi. Jom ku den sat be ma ro da FG Entertainment ni season bi ro la me. Da December la 23 ni ma twet shi me the MV Collection Moving Colors Ready DVD album jaw bon no mi myam mo twa. So ro RT o phai ga lo tha ba phit ba de khnya. Hop ba de. Ero ni ro di interview o so yin radio wa ni pyo na chaung lo de pritat de ka 87.9 MHz Million Fan Radio ni pyo na sin lo ya de lo. Million Fan mye Facebook page ka ni le da RT ne interview live thon lin tha ba de pritat de ni ne win yau ji shu a pe nai ma shin. Okay, yeah. Adi, minglawa. Minglawa, Zani, Nini. Okay, yeah. Okay, ro music video da slebo bo no, bawe me. Ku thot daw me, ready le phit ni bi bo no. Ku da cover le te cha le lout thar de. Ro moving color TV le sa bi ro da adi ro season pite de chaung le a ya ni sa bi ro da pritat di o pyo pya wa. Ho, a sa ro online ma be tin bo twet ko sin sa ja de. Da mai a sa ma yai kha da 3 4 bo shi de. Okay. A ro online ma le tin bi wa bi. Pya yai na le pya bi wa bi bo no. So ro ke ngar ro ထူးတော့ပတ်စံနေတော့တပုတ်တပုတ်ချင်းစီကိုအသေးစိတ်လုပ်နေကြတယ်ငါတို့လည်းကုညီမဲ့လူတွေရှိတယ်နောက်ကုညီမဲ့နုပညာရှင်တွေတရုတ်ဆောင်တော့လည်းရှိတယ်နောက် FG ရှိတယ်နောက် Filipino driver Milos Kuramengဘောနော်သူရှိတယ်ဆိုတော့ကဲမထူးအမတ်တရားလည်းဖြစ်အောင်ဆိုတော့ FG နဲ့ညှိရဲကျွန်တော်ရင်းညမလားဆိုတော့ကဲလုပ်မယ်ဆိုတော့မှဒီ music video 14 ဘုတ်ကို DVD တစ်ချက်တည်းမှာတခါတည်းထည့်ဖြစ်သွားတာဘောနော်အရင်ကဆိုရင်တော့တခွေရိုက်ပြီဆိုရင် 3 ဘုတ်လောက်ကိုတော့ပတ်စံအများကြီးကုန်ခံဆိုတော့ ပြန်ရရတယ်မကာမီဘူးလုံးဝမကြိုက်ဘူးဆိုတော့သုံးဘုတ်လောက်ကိုတော့အရင်ကောင်းအောင်ရိုက်တယ်ဂျန်နဲ့ဟာတော့ပုံမှန်လေးတွေပေါ့နော်ဒီခွေမှာ14ဘုတ်လုံးကိုအဲခုနကပြောတဲ့သုံးဘုတ်ရိုးရိုက်သလိုမျိုးပဲ14ဘုတ်လုံးဒီ14ဘုတ်လုံးကိုပတ်စံနေအများကြီးအများကြီးကုန်ခံရိုက်ခါပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဗျာကျွန်မရဲ့အတ္တီနော်ဟုတ်ကဲ့အတ္တီရဲ့ page မှာတင်ထားရဲ့နော်ဒီစာလေးတွ
อเมย์อ่ะอังกฤษภาษามาဆိုတော့အမေရှီကနေအစီအရေးရေးတဲ့ခါကျရင်အမေကိုကိုယ်ကိုတောင်းတယ်ပေါ့နော်ကိုယ်အကြောင်းကိုရေးတဲ့အစီအရေးရှိတယ်လीကိုယ်ရေးမှန်းချက်ပေါ့ my โอเคโอเคเดี๋ยวเนาะเออดีคุยโอ้ซ่าတော့အမေကိုအမေကိုပေါ့เนาะလက်ဆောင်ပေးချင်တာ flying colors ကိုအကုန်တူးပေါ့ဆိုတော့အမေမိ try diamond loss ကmoving colors ကိုပြောင်းခိုင်းတယ်ဘာလို့လဲဆိုတော့အတီးကဒီခွေမှာပိန်သွားတယ်တစ်ချိန်နေပြန်ပြင်လာတယ်လုံးဝ transformation လောက်ကိုလဲဆိုတာပေါ့เนาะဆိုတော့ဒါကတော့အဓိကရည်ရွယ်ချက်ပေါ့เนาะဟိုပင်ပန်းခံတဲ့အများကြီးလဲမလုပ်ဘူးတဲ့ဟာတွေကိုစမ်းပြီးတော့မှလုပ်ထားတယ်ရင်းထားတယ်အဓိကတော့ကျွန်တော်တို့ကအနုပညာအမျက်ကိုအများကြီးလုပ်ချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါပြီးတော့ဒါအတိပြောသလိုဆိုရင်တစ်ခွေလုံးကိုဒါ ဟုတ်ကဲ့ပါဟုတ်အဲ့ဘိုင်းလေးမှာတော့ဒါအတိဆိုရင်လည်းဒါကိုယ့်ကကိုယ် own creation နေနဲ့ရှိရဲဆိုတော့လေဒရိုက်တာနဲ့ဘယ်လိုမျိုးညှိနှိုင်းခဲ့သည်လဲရှင့်အဲတခါလေးကြရင်အနုပညာကဥမာသူကသူ့အတွေးခေါ်သူရှိရဲကိုဝင်ရှုပ်လိုက်ရင်ပြတ်သွားရဲရှိရဲတခါလေးကြရင်နေရာပေါင်းပြီးတော့မှစဉ်းစားရဲရှိရဲဘောနော်အဓိကတော့ဒီခွေမှာကျတော့ဒရိုက်တာမီလိုစ်ခရမန်နဲ့
ကျွန်တော်တို့ရဲ့ခေါင်းတွေပေါ့အိုင်ဒီယာတွေအများကြီးနောက်ကုညီပေးကြတဲ့တယောက်ဆောင်တွေရဲ့အိုင်ဒီယာတွေတော့ငါတို့ကလည်းချိန်နေတဲ့ဒါလုပ်လိုက်ရင်ကောင်းမယ်ထင်နေဆိုတော့ပြောအကြံပေးကြရဲဆိုတော့ဒီခွေကတော့ teamwork လို့ကျွန်တော်ပြောချင်ပါတယ်။ဥစားမူကမီလိုစကူရာမင်းရဲ့ဥစားမူပေါ့နော်။ကျွန်တော်တို့ကလည်းတီးမဝကိုအဲ့တော့ကျွန်တော်ယုံကြည်တယ်။ဟုတ်။ဟုတ်ကဲ့ဗျာနော်။အဲ့တော့ဒီထဲမှာဆိုရင်တချင်းနေစနေဘုတ်ပါတယ်ထဲမှာမှာဒါပြိတ္တတွေအားလုံးစိတ်ဝင်စားနေရတယ်။ချာလီနဲ့ထက်ဦးထွက်ပေါ့နော်။သူတို့တယောက်ဆောင်ထားတဲ့ဒီလွင်ပြင်းတချင်းပေါ့။အဲ့ချင်းနဲ့ပတ်သက်ပြီးလည်းအတီမှာပ
มันเล่าไหนไงอูเวลเลยสิ่งอินอาร์ดิมย้ายลูกอะไรเด้ไปแต่อินอาร์ดิโอเนาะยังกูเนี่ยโปรดักชันไปนี่ก็บ่เนาะย้ายไปสิ่งอ่ะคุณจะเชียงยาวไปทำไมจีโน่ได้ทัวร์ลาบุตรก็บ่เนาะสิ่งที่พี่แกเนี่ยทำดีสิ่งที่ทำเสียเอาดูเซฟเดนบาลามาจีโน่ก็เล่ามาตัวใหญ่แค่บาร์เลยสิ่งที่เชียงรอจีโน่รู้ยังLGBTQ ประเทศเด็ดว่ากูอะไรทำให้เราใหญ่ขนาดนั้นแต่เชียงรายเป็นอย่างไรเนี่ยเด้อยังโอเล่เนี่ยเด็กเชียงรายเป็นแบบโอ้ที่พอพอจุฮ่าเด็กเชียงรายเป็นแบบโมดิเวชันไปเด็กเชียงรายอาเมชอเด็กอาเมชอสิบุโอเคเสบีโรมาชอบบูดว่าบ่สตรองพีบูดว่าอาเป็ดเชียงรายไอ้จำโมเล่เด็กเชียงรายมิวสิกวิดีโอเล่เนี่ยเด็กเชียงรายเป็นแบบผมขอหาอะไรกันเนี่ยโอเควะโอเคเราถ้าลุยพี่เนี่ยบลูปงพอทาร์เลสุราเราลาเมติสมานเนสต์ตรงยันนี่มาอารมณ
87.9 MHz Manly FM ကနေပြီးတော့တိုင်းရိုက်အတန်းတွင်နေရဖြစ်ပါရဲ့ရှင်တင်းတွဲလေးလိုက်ကြနေကယူဆောင်လို့ပေးမယ်နေရန်များစွာကိုရင်သန်နေလက်ခံစုံမနှခင်တို့ထားမို့တော့ကနေနေဝင်ချိန်မို့ချုံအိတ်ချိန်တီတူရှိလို့နေမီနာတော့တာဆင်းလို့တွေ高就一牛烈把舞蹈打面刷出来那如意门里爱
Mandalay FM, your radio, your friend. It's been 10 years. Mandalay FM Radio 87.9 MHz ka ni chuzu ba re. Baru yu dwai khnya Ago do de ge ko ta thait thain ne ha. Radio a be a tha bi lo na thong ka ya le. Live the day ne ba na. Blaung nyan le so chano handband di ya ya ko na ni Mandalay FM ma interview ra. TV program le ji ji ma jin chei lo radio phwe na. Ne yin myan go be twei song ne du du khi twa le du ko tri ya le. Mandalay FM Radio Pretty Day ka nitta daba cha so Mandalay FM say ni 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 jin ma di na ne paw mya sa a thi pray tat de ne a du du shin ni ma ba shin Mandalay FM 10 minutes. This is Mandalay FM 10 minutes. Mandalay FM Radio Breather များရှင်အခုဆိုရင်တော့မြမစံတော်ချိန်ကညနေ 9:22 မိနစ်ရှိလို့နေပါပြီရှင့်ဟုတ်ကဲ့ဗျာเนาะကျွန်တော်အခု interview လေးပြုတ်နေတာတော့လာမယ့် December လ23ရက်နေ့မှာထွက်ရှိမယ်ဒါ Moving Gala ဆိုရဲဒီ album ကြောင်းမိမြတ်မှုအတွက်ဆိုတော့ RT နဲ့တိုင်း interview လေးပြုတ်နေတာဖြစ်ပါတယ်เนาะကဲတော့ RT ပထမပိုင်းလေးမှာတော့ဒီအခွေလေးကြောင်းနဲ့ဒီလွင်မြင်သချင်းလေးကြောင်းပေါ့เนาะပြောခဲ့ကြပါဗျာအဲ့တော့ဒီ RT ရဲ့ Facebook မှာတင်ထားတယ်ဦးနေကတွေးလိုက်တယ်ဒီအသားရည်နဲ့စပင်းတွေပါပျက်စီးခံပြီးတော့ရိုက်ထားတယ်ဆိုတာလေတကူလုံးအမဲအောင်နေတုတ်ထားတာအဘာကြီးတုတ်တာလဲဘယ်လိုရိုက်တယ်ပဲသချင်းနဲ့အဲ့အဲ့ကြောင်းလေးပြောပြပါလားအဲ့ကသချင်းက B mind ဆိုတဲ့သချင်း B mind ဆိုတဲ့သချင်းက RT နဲ့မာနာနဲ့ collaboration ပေါ့မာနာဆိုတာအမေရိကန်မှာကျောင်းသက်နေတဲ့မြန်မာကလေးတယောက်ပဲသူက DJ လည်းလုပ်တယ်တချင်းလည်း DJ producer ပဲเนาะဆိုတော့သူညမနိုင်ငံမှာအလဲလာတော့ studio date ယူပြီးတော့မှကျွန်တော်တချင်းကြီးကျွန်တော်ရေးရဲသူတီးရဲပေါ့သူကတခါတည်းအတန်သင်ပြီးတော့မှသူ့ကိုဟိုပို့တယ်သူကမှ message ပဲလို့ပြန်ပို့လာတယ်ဆိုတော့အဲ့ဒီချင်းကိုရိုက်တုံးကပေါ့เนาะကျွန်တော်ကအဲ့မှာတရေလလိုပါလို့ပေါ့ဂျပန်ဝှဆုံဂျပန်ဘယ်လိုခေါ်မလဲဝှဆုံနေပေါ့เนาะအပေါ်ကအင်းကြီးပါပဲတကလုံးကိုဒီအိမ်တုပ်ဆေးတွေတုပ်ပြီးတော့မှရိုက်ရတာမျက်လုံးတွေဆိုပြီးအကုန်လုံးအမဲပေါ့တုပ်ပြီးရိုက်တော့ရိုက်ယူလဲရိုက်ပြီးရောချွလို့မရအေးပေါ့ချွလို့မရတော့အဲ့ subscribe နဲ့ပြန်စီနဲ့ဖြတ်ပြီးလိုက်ပြီးအသားရေအကုန်ပွန်သွားပြီးတော့မှအပေါ်အသားရေတစ်ခုလုံးချက်သွားဩအဲ့ပြီးစပင်းနေတဲ့အများကြီးကျွတ်ဩအိမ်တုံးစေအဲ့မထူးလောက်กว่าဆိုတော့မှစော်လိုက်တာအမှန်ဆိုအဲ့နေရာကကျွန်တော်တရုတ်စာမန်နေရာမဟုတ်ဘူးတခြား dancer ကို
โอเคโอเคแล้วมาเทรดเดอร์จนเราไปลงเสียจริงเนี่ยจนเราไปนัวได้ขาจอพอดีซอฮาร์แล้วตัวนี่แม้ลงไปสมมุติว่าตัวคอนเทมโพรารีเดนซีเนี่ยในปากกาอ่ะบ่อ๋อโอเคแต่ชื่อเนี่ยมันบีมาย บีมายเดี๋ยวเทเวลาอดีไอ้เช่นจ้ะไอ้เช่นเดียวเทเวกูอังกฤษเช่นเลยป่ะเปียโอเคจ้ะเนาะไอ้ตัวเช่นจ้ะอดีล่ะอดีอดีเค้าเนี่ยจนเราคุยได้มาตะชินอดีน่ะปုတ်ป่าบาเลยอ๋อโอเคบีมายเนี่ยนี่จูนาวเนี่ยป่ะเนาะบีมายก็รอมานาเนี่ยคอลแลบอเรชั่นนี่จูนาวก็ยูนิโคเยอ๋อโอเคอ่าบีมายเนี่ยนี่จูนาวเนี่ยป่ะเนาะบีมายก็รอมานาเนี่ยคอลแลบอเรชั่นนี่จูนาวก็ยูนิโคเยอ๋อโอเคอ่าบีมายเนี่ยนี่จูนาวเน
ဟုတ်ပြီတော့နောက်ထပ်သချင်းတပုတ်ဆိုရင်ဒါအောင်ရင်လေးနဲ့ဝင်းမုံရွှေတို့တရုပ်ဆောင်ထားတယ်เนาะပြင်းခဲ့ပြီဆိုရင်သချင်းလေးမထွက်ခင်ကတည်းကပရိသတ်တွေတော်တော်လေးကိုစိတ်ဝင်စားနေပါတယ်အဲအကြောင်းလေးလည်းသိပြစီရှင့်သချင်းကတမိုင်းရှိတယ်ဟုတ်ကျွန်တော်ကအတုံးကကြတော့တစ်ဖက်သက်ကိုအရန်ချစ်ရတဲ့အကြောင်းကိုဝေလာကြီးလောက်ပါကျွန်တော်တစ်ဖက်သက်ချစ်တဲ့ရှင်ကျွန်တော်စိုးခြင်းနဲ့ကျွန်တော်မှာအဲ့ feeling လည်းရှိတယ်ပေါ့เนาะဆိုကိုဝေလာကြီးက okay okay ဆိုတကယ်သချင်းထွက်လာတဲ့ခါမှာတပတ်သက်မဟုတ်ပဲねအချစ်ခံရတဲ့အချစ်တရားနဲ့ပေါ့အချစ်ခံရတာဘယ်တော့ပူလောင်လဲဆိုအကြောင်းကိုသူရေးပေးလိုက်တာဟမ်ချုပ်ချယ်လုံးလောက်အားကြီးတဲ့အကြောင်းမနေနဲ့တော့အကြောင်းပေါ့နော်ငါပြင်းခဲ့ပြီပေါ့သိမလားအဲ့တော့နင်းငါနဲ့အတူတူဆက်ပြီးတော့မဖြစ်တော့ဘူးဆိုတဲ့အကြောင်းမျိုးကိုရေးပေးတာကြောင့်တချင်းရိုက်တဲ့ခါမှာလဲအောင်ရဲလေးနဲ့ရွှေကင်းနဲ့ဦးမုံရွှေကြီးနဲ့ပေါ့နော်အရင်တွေကိုတရုပ်ဆောင်ပေးကြရဲပြီးစင်းကြီးအများကြီးမပါဘူးဒါပေမဲ့ထိမိနေတယ်သူတို့ရဲ့ mood တွေတော့တကယ်မြေကြီးအစ်စ်တင်နေပဲနေအောင်လုံးတရုပ်ဆောင်ထားတယ်ကဲကိုရဘေးကနေကြည့်အနာတော်မတော်ရဲသူတို့အနောက်ရှက်ပေးမှုမှာဆိုလို့မျိုးလုံးမှုတာဝင်နေတော့လေပြီးတော့အချစ်ခံရတာဘလောက်ပူလောင်လဲဆိုတော့ message ကိုပြထားတာပါချစ်ရတဲ့လူရွယ်ပူလောင်တာမဟုတ်တကယ်တမ်းအချစ်ခံရတဲ့လူကဘလောက်ချင်းကျက်လဲဘလောက်ပူလောင်လဲဆိုတော့ပြထားတဲ့တခြင်းလေးပါဟုတ်ကဲ့ပါနော်အဲ့တော့စိတ်ဝင်ရှိပါတော့လားဟိုအေး story line ကိုလည်းစိတ်ဝင်သွားလို့တော့ဘာလို့တော့သူကလုံးဝကျိုးတွေပါတွေတုတ်ပြီးတော့နော်တေချာလှုပ်ထားတာဆို story line ကိုလည်းတော်တော်လေးစိတ်ဝင်သွားတယ်မနေ့တည်းကထိုင်ကြည့်နေဥပဟိုအတိအကျရတော့မဟုတ်ဘူးပေါ့လို့ပြရတာပေါ့ဒီအနုပညာလေးအာဆန်ဆန်လေးပြရတာလေးပါဟုတ်ကဲ့ပါနော်ကဲအဲ့တော့အတိရေမန်လီယာဖမ်မီရဲ့ Facebook page မှာဆိုရင် live တင်ထားတော့ပေါ့နော်အကုန်လုံးကဒါအတိကိုအားပေးနေပါတယ်ပြီးတော့သချင်းလေးဆိုပြပါဆိုပြီးတော့လည်းမေးတယ်ပြီးတော့ you are mine ချစ်သူလေးနဲ့နားထောင်ချင်ပါတယ်ဆိုပြီးတော့လည်းရေးထားကြတယ်ပေါ့နော်အခုတက်လာတဲ့ comment လေးတခုပြောပြမယ်တိတာဩပြောပြမယ်ဆိုမှ comment နော်နည်းနည်းကိုမချက်သွားတယ်ဟုတ် तू ကဘာလဲဆိုအဲ့ဖြူကိုတွေ့မိလားမသိအဲ့ဖြူဝေးခံတယ်ဟုတ် तू ကじゃ तू ကတဲ့အိမ်မာတဲ့သူ့ကိုတဲ့သူ့အမေကသူ့အာတိမလို့ခေါ်တာတဲ့ဘာလို့လဲဆိုတော့တဲ့ तू ကတခုပြက်ပြီဆိုရင် तू ပြင်လာရတယ်တဲ့ပြင်လာရတယ်ပေါ့နော်အဲ့မှာတဲ့အာတိရတဲ့ဟို MFDG ပွဲမှာတဲ့လက်နဲ့ထရင်ရွှေဆိုတဲ့တချင်းကိုဒါဆိုရဲဆိုတော့လေသူစိတ်ထဲမှာတဲ့သူပြင်လိုက်တာပြက်လို့ပြင်လို့ရလို့သူ့ကိုအာတိမဆိုပြီးတော့ခေါ်တယ်အဲ့ဒါကိုညမမေကစိတ်ထဲမှာမှတ်ထားလားမသိဘူးတဲ့ဆိုပြီးတော့ရေးထားတာကုမလေးလက်နဲ့ရွှေကကျွန်တော်မဟုတ်ဘူးဆရာကျွန်လေးပစ္စည်းပြတိုင်းသူကပြင်နိုင်လို့လက်နဲ့ထရင်ရွှေဆိုပြီးသူအာတိမလို့ခေါ်တာသူကအာတိထီးတဲ့အာတိမနဲ့ခွဲထားတယ်သူတမီးကသူကအာတိမလို့ခေါ်တာဟုတ်ကဲ့ပါเนาะအဲ့တော့ဒီခွေးမှာနောက်တစ်စိတ်ဝင်စားတာဒါဖွေးဖွေးနဲ့ရိုက်ထားတဲ့သချင်းလေးပေါ့အဲ့သချင်းလေးဆိုလေတော်တော်လေးမိုက်တယ်ပုံစံလေးပေါ့เนาะပြိသက်တွေမကြည့်ရသေးခင်နည်းနည်းတော့ကြုံပြီးတော့ပြောပြလာဘလို့ပုံလေးရိုက်ထားဖွေးနဲ့သချင်းကအမတ်တရတော့ရေကူးချိန်အရင်ကြမြင်တာဟုတ်ကိုးနိုင်ခွဲချိန်နဲ့ဆန်းနိုင်ချိန်နဲ့ပေါ့ဖွေးဖွေးကကိုးနိုင်ခွဲရောက်ပြီးတော့မိတ်ကတ်ထိုင်ပြင်းနေနောက်တရမနဲ့၃နိုင်အထိရောက်သွားတယ်ဩဆိုတော့ဟိုဟိုတယ်ဒီဂရမ်မာကျူရီမာကျူဟိုတယ်ရလေကျွန်တော်တို့ရိုက်ခွင့်ပေးရတဲ့ခါကျတော့ဘလို့အချိန်ကုန်တော့မှတော့မသိလိုက်ဘူးထမင်းစားဖို့အချိန်လေးရောမသိလိုက်ဘူးမိတ်ကက်လေးနဲ့ထမင်းစားရဖွေးဆိုရင်ပြီးွားတဲ့ရက်လုံးပြေးလိုက်လွားလိုက်အချိန်ချင်းသူပြေးတဲ့စင်းပါတယ်ကရိုက်တာမှာအဲ့ပြေးတဲ့စင်းကြီးကိုအချိန်လုံးပြေးရတာအဲ့ဒရိုက်တာမချိန်ချင်းအစဲကားဆိုဆဲကားပြန်ပြေးပေးတယ်နောက်တယောက်ဆိုရင်ကြွက်တွေပါတက်ကုန်ဩအမေမှကူညီတက်ဆောင်ပေးညီမလေးရှင်ခဏခဏပြေးရလို့အားကြီးတော့အက်စမာရှိတော့ပန်းနိုင်ချက်ရှိတော့အသက်ရှူရခက်ပြီးတော့မှအမဆေးပါရောလောက်လိုက်ရတယ်ဆိုတော့နောက်ည7နာရီမှာရေကူးကန်ထဲမှာစင်းနေစင်းပါတယ်ဆိုတော့ည7နာရီကနေဖိုးဖိုးနဲ့အာတီရေကန်ထဲရောက်သွားပြီရေကန်ထဲမှာရောက်ရတာပေါ့နော်ဆိုတော့မနေ့3နာရီမှာပြီးတယ်အဲ့ဒါကတော့တချင်းရဲ့အမတ်တရားပေါ့နော်ဘလို့ထွက်လာမလဲဆိုတော့ပရိသတ်တွေကိုစောင့်ကြည့်နေခြင်းနဲ့ဖိုးဖိုးနဲ့ပတ်သက်တဲ့ဟိုကြုံညာထားတဲ့ဗီဒီယိုလေးတိတ်မပြရတယ်နော်အဲ့တော့တော်တော်လေးဒါဒီခွေတော်တော်လေးကျိုးစားရိုက်ထားတယ်ပြမန်းခံရိုက်ထားအဓိကဒီခွေမှာပါတဲ့တရားဆောင်နေအကုန်လုံးကအမှုပညာကြီးတရားတဲ့ချက်မှမယူပဲနဲ့မေတ္တာနဲ့ကုညီတရားဆောင်ပေးတာပြီးတော့အကုန်လုံးကမေးတယ်အာတိရမ်းချမ်းတာလေနော်တဲ့ဟိုပါတဲ့မင်းသားမင်းမီးတွေအကုန်လုံးတိတ်ကျဲတယ်ယူဆိုမဟုတ်ဘူးဒါကျွန်တော်နဲ့ကျွန်တော်ခင်လို့ကျွန်တော်ယုံကြည်လို့ FG နဲ့အာတိကိုယုံကြည်ရဲ့နောက်ပြီးတော့မီလို့ကိုယုံကြည်လို့ကျွန်တော်တို့ကုညီတရားဆောင်ပေးရဆိုတော့ဒီခွေရောတကယ်ကျွန်တော်အတွက်အရန်တန်ဖို့ရှိတယ်ကျွန်တော်တကယ်ချင်းနဲ့ချစ်ချင်းမြတ်တာကို
ကျွန်တော်ဒီခွေမှာအများကြီးသိရတယ်ပေါ့နော်ဟုတ်ကဲ့ဗျာနော်ကဲအဲ့တော့ဒီခွေကတော့ဒီ23ရက်နေ့ပေါ့နော်အဲ့မှာထွက်တော်မယ်ဆိုတော့အဲ့တော့ promotion တွေဘာရောအတီအနေနဲ့လုပ်ဖို့အစီအစဉ်တွေဘာရောရှိသေးလားဒီခွေကိုလေကျွန်တော်တို့အာစားရိုက်ကြတယ်ပေါ့နော်တနစ်အချိန်ယူခဲ့တယ်ဟုတ်တနစ်မှာကျွန်တော်ဝိတ်ချရတယ်ပထမဆုံး music video တပုတ်ကကောင်းတယ်ဆိုပေမဲ့အစတော့ရပတိပုတ်ကြီးကအကြည့်မကောင်းနေဘူးလေဒါယူမပြန်စားပြန်ဝမှာပေါ့နော်အခုတော့ပိန်နေသေးတယ်ဆိုတော့ဟိုစားရိုက်ကြတဲ့ကနေကျွန်တော်တို့စူးစားရတာအများကြီးပဲဆိုတော့ဒီအထွက်တဲ့ခါကျကျွန်တော်စိတ်ချပြီ promotion ပွဲလည်းလုံးဆောင်မလို့ဘူးလို့ကျွန်တော်ယုံကြည်တယ်ပရိသတ်စီကိုချက်ချင်းရောက်မယ်လို့ကျွန်တော်ယုံကြည်တယ်ပရိသတ်တွေနှစ်သက်တပေါင်းကြမယ်လဲလို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့တော့ဒီခေါက်တော့ promotion ပွဲမလုပ်တော့တကယ်တမ်း promotion မလုပ်တော့မလုပ်ဘူးဆိုတော့ကျွန်တော်ပတ်စံမရှိတော့လို့ရှင်းနာရမ်းများွား promotion ပွဲတက်ကိုမသွားနိုင်တော့ဘူးဟုတ်ကဲ့ပါเนาะအဲ့တော့ဒါအာတီအတွက်ပေါ့เนาะခုဒီဇင်ဘာကတော့ဒီနေ့ပေါ့เนาะ moving color ဆိုတဲ့ album လေးကတော့ဒီဇင်ဘာ23ရက်နေ့မှာထွက်မယ်အဲ့တော့အခုဒီဇင်ဘာ new year လည်းရောက်တော့မယ်ဆိုတော့ new year ရောအာတီဘာ plan နေရှိသေးလဲ new year ညမှာကျွန်တော်capital hypermart ဟာတာဂီတာပေါ့အဲ့မှာစုမယ်ဆိုပြီးဥားရင်ဆရာဂျွန်လွင့်ပွဲကျွန်တော်စုမယ်ဆိုပြီးဥားရင်တော့ MRTV4 ရဲ့ဒီ new year countdown new year countdown 2019ပေါ့နော်ဟုတ်ကဲ့ရှင်အဲ့ပွဲမှာကျွန်တော်စိုးဖို့ရှိပါတယ်ဟုတ်ကဲ့ဗျာအားလုံးလည်းဖိတ်ခေါ်ပါတယ်အဲအမတို့တစ်ချက်တင်ကြပြီပါခုနဟုတ်ကဲ့ပါเนาะ2019ဟုတ် new year countdown ပွဲရတယ်နေ့တွေရှိတယ်စီစဉ်လို့ထားတယ်အဲ့တော့ဒါအခုဒီနေ့မှဆိုရင်အာတီလည်းပါဝင်ဖြော်ပြဖို့ရှိတယ်နေ့တွေတပတ်ခါတောက်ကြနေညနေကျရင်လည်းဒီပွဲနဲ့ပတ်သက်လို့ပြည့်ပြည့်စုံစုံကိုမစ်ဆန်တီကိုခေါ်ပြီးတော့ဒါဖိတ်ခေါ်ပြီးတော့မင်းမြတ်နဲ့အကြောင်းအရာလေးရှင်းပါမယ်ကျွန်တော်မသိတော့ကြောက်နိုင်နော်တော့အများကြီးပဲတော့ဆိုရဲအများကြီးပါပြီးတော့ဒါရက်ဆိုရင်တော့တရက်ပဲလောက်တော့ဟုတ်တယ်အခုက3ရက်လောက်မှာပြီးတော့လုံးမှာဟုတ်ကဲ့ဟုတ်တယ်ဟုတ်ကဲ့မိုင်နာကွင်းမှာလုံးမှာပါလို့ဟုတ်ကဲ့ဟုတ်ကဲ့အားလုံးဖိတ်ခေါ်ပါတယ်ဟုတ်ကဲ့ဗျာကဲတော့အတီဒါအခွေလေးရော23ရက်နေ့ထွက်တော့မယ်ဆိုတော့ဒါမထွက်ခင်ပေါ့နော်ဒါအတီရဲ့အမြဲအားပေးကြတဲ့ပရိသတ်တွေကိုလည်းဒါဖိတ်ခေါ်စကားလေးခွေနဲ့ပတ်သက်ပြီးတော့ဒါပြောကြရတဲ့နှုတ်ဆက်ပေးပါအောင်နော်အတီဆိုတော့ဒီခွေကကျွန်တော်တက်တည်ပြတာပါအရှိမတော့က Facebook မှာဆိုရင်ကျွန်တော်မှအာတီကတချင်းဆိုစရာမရှိဘူးညံမွေးပဲဆိုရဲဆိုတော့ဆယ်ရဲ့လူတွေရောဟိုဟိုပြောရဲ့လူတွေရောအစုံပဲပေါ့နော်ဆိုတော့အဲကျွန်တော်မှခွေစူးစမ်းဟတာပေါ့နောက်ဆုံးဒီခွေရှိပါတယ်ဒီခွေလေးကိုတစ်ချက်လောက်ဖွင့်ကြည့်ကြည့်ပါလို့ကျွန်တော်တို့မြန်မာနိုင်ငံရဲ့ music video ဘလောက်ကောင်းအောင်ကျွန်တော်တို့စူးစမ်းထားသလဲဆိုတာကိုပရိသတ်ကိုသိစေချင်ပါတယ်ကျွန်တော်တို့လည်းဆက်ပြီးတော့မှချစ်ပေးစေချင်ပါတယ်ပရိသတ်ကပေးတဲ့ချစ်ခြင်းမြတ်တာရှိမှကျွန်တော်တို့ကဆက်ပြီးတော့မှအရှိကိုရှောက်လို့ရမှာပါအဲ့တော့ကျွန်တော်တို့အားပေးပါလို့ဒီခွေကိုလည်းအားပေးပါလို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ဗျာအားဒီကျေးဇူးအများကြီးတင်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ကဲโอเค